ဆက်ကတော့၅ပြည့်နဲ့ဗာပါတာအောက်ခံမှာစားပြီးဥပမာပဲနော်ဝက်စားပါပြီထိုင်လို့ရတယ်ထိုင်လို့ထိုင်လို့ရထိုင်လို့ရဟုတ်ပြီဗျာထိုင်လို့လိုက်ပါကျွန်တော်လည်းရှိရမယ်ပဲပါတော့ပြောလိုက်ပါတယ်ပြွဲစားပါပြီနော်ရတယ်ရတယ်ပြွဲစားပါပြီဟုတ်ကဲ့နော်ကရောင်းရဲကရောင်းရဲကလည်းခကြီးတွေကြာစားပြပါစားပြစားဖို့ရယ်စားပြစားဖို့တော့နော်အေးဝဲစားပြီဗျာနော်စားပြပါစားပြပြန်ရထားတယ်ဗျာခုကစားခုကစားလုံးလေးကျင်ထားတယ်တသားကြီးဩပါဗျာဩပါဗျာဩပါဗျာလက်ဩပါဗျာနော်လက်ဩပါဗျာနော်တသားကြီးလို့စားပြပါအေးဆက်ရှိရှိသေးလားဆက်ရှိဟုတ်တယ်ကွာရင်းနေပူပြီးတော့အင်ဂျင်တော့မကတ်တော့ဘူးဗျာနော်ပါလေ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 အော်ပါတတိုင်းရတာနော်ပြန်ရထားတယ်ဟုတ်ကဲ့လက်အော်ပါတတိုင်းရစားပါဟေးလက်အော်ပါလက်အော်ပါနော်လက်အော်ပါနော်လက်အော်ပါနော်ဟုတ်ပါဘူးဟုတ်ပါဘူးပြန်ရထားတယ်ဗျာနော်လက်ခွင့်ကြီးမဟုတ်ပါဘူးလက်အော်ပါပဲဗျာလက်ကြီးပါကြားရတာမတွေ့ဘူးဗျာဘုံလေးနဲ့တတိုင်းကိုရှုံလာကြည့်ပါနော်ဟေးဟုတ်လေကင်မရာလက်အောပါပဲလက်အောပါပဲဘယ်လိုလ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 ဲတတိုင်းကောင်းခုချင်ဘယ်လဲကိုတကယ်ကောင်းတယ်တတိုင်းစားပြပါနော်လက်အောပါပဲဟေးလက်ကလက်အောပါတယ်နော်လက်အောပါနော်ဘွေးဘူးကားတွေပဲကြီးထွက်နေတယ်နော်ဒီဘင်းဖိုက်ကူတော်တွေတွေ1 lap 1 lap နော်1 lap နော်တတိုင်းတို့1 lap စနေရရှိပြီလာပါပါဆက်ရပါတယ်ရပါတယ်ရရပါ1 lap 1 lap 1 lap ပါကောင်းပါတယ်နော်ဘုရားတက်တယ်လာရပါနေတိုင်းရပါဘူးရေရှင်းနေတိုင်းဟုတ်ပါဘူးဟေးကဲ1 lap 1 lap နော်တစ်တိုင်းထားပြပါရေရပါဘူးဟေးဟုတ်ပါဘူးဝေးနေလေနော်လောက်ဝမ်းပါတော့နော်ဝမ်းပါလောက်ဝမ်းပါသာပြင်ရင်ရထားတယ်ဗျာနော်ဒီစားပြပါလောက်ဝမ်းပါဦးရေငါ၅တော့ဒီကိုကြီးလောက်ဝမ်းပါဟာပါဟေးခွေးဦးစားပြပါအမကတော့လက်ဝမ်းပါဗျာနော်ဟောင်းနေနော်ခွေးဦးစားပြကောင်းလို့ကောင်းနေအော်လည်းကောင်းနေနော်ဝမ်းလက်ပါလက်ပါတိုင်းလို့စားပြပါဝမ်းလက်ပါမကတော့ဝိုင်းတက်ပါရဲ့နော်ဝိုင်းလာပါတတိုင်းလေးဆက်ပါရဲ့ဟုတ်ပါပါဒီကတော့တတိုင်းလေးဆက်ပါရဲ့ဒီကတော့တတိုင်းလေးနောက်ဝိုင်းဟာလေစိတ်နားမလည်ဘူးပြန်တော့တော့ဘာမှမရဘူးဖြစ်နေတယ်ဗျာဘတ်တရာတော်ပါလေမဆုပ်ပြီးရရှိပါဘူးပယ်လာကြမှာဟုတ်ပါလားနော်ပယ်လာကြမှာပြန်တော့ဝမ်းပါတော့ကြည့်ရအောင်ဆုပ်ပြီးစားပြပါအမတ်ဒီစားပြီးယူသွားနိုင်တယ်ဗျာနော်ဒီကနေ့တစ်ခါတော့စားပြပါဦးမယ်ဘူးဗျာနိုင်အောင်ပါလေဘာလို့ဝမ်းလပ်ပါတယ်နော်တိုင်းလို့ဆက်ပြပါဝမ်းလပ်ပါဝမ်းလပ်ပါဆက်ထားတိုင်းလို့ဆက်ပြပါဘာလို့မတ်တီစားပြီးယူသွားနိုင်တယ်လို့ဟဲ့နော်ပြောင်းပူထားအေးဩးဘာလို့ဆက်ပြပါလဲနော်တိုင်းတော့နော်တိုင်းတော့ဒီကနေ့ဝမ်းပါမန်းမှာလောက်ဝမ်းပါတယ်ဦးတော်ရဆုံးဆက်ပြပါပွဲစနေနော်ဒီမှာဝမ်းပါလက်ဝမ်းပါရနော်ဟုတ်တယ်ကွာနော်လက်ကိုတော့ဒီကွာဝမ်းပါတော့ကိုလည်းပြောတာနော်တိုင်းပါဝင်ဆေးဝါးပြီးဗင်လာနေဝမ်းပါနေဝမ်းအော်ပါနော်ဝမ်းအော်ဝမ်းအော်ပြတာရနော်ဝမ်းတော့ပါကြာဝမ်းအော်ပါကင်မကဝမ်းအော်ပါအော်ပါအာယူပါဝမ်းအော်ပါဟေးဝမ်းအော်ပါကြာပြီဝမ်းအော်ပါဗျာ1 over ဟဲ့ဒီကိုပြောလိုက်တယ်တိုင်းလို့ဆိုင်ပါဝမ်းအော်ပါဗျာတိုင်းဆိုင်ပြီးတူရဗျာနော်ဝမ်းအော်ပါဟေး1 over โอ้ဆိုင်ပါဝမ်းအော်ပါဗျာနော်အော်ပါဗျာအော်ပါပဲဒီလိုလို့ဆာပြပြန်ရတာလေနော်အမဝမ်းအော်ပါပဲကိုကူဆာပြပါငါကတော့ဝမ်းအော်ပါပဲဆာပြလို့ပိုက်တူးလဲဒီလိုလဲပြန်အာယူပါဟေးကိုယ်ကောင်းနေနေကြမအားတော့ဗျာနော်ကောင်းပါလေနော်ကိုကူဆာပြကောင်းလို့ပါပါလေအဲ့ဒါကဘုန်းကြီးတင်လိုက်နော်လူလေးတင်ချင်းလို့ပါပါတဲ့ဒီလိုတက်ပါလိုက်ဗျာနော်2 1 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 2 1
ဒီကနေ့ကတူဝမ်းပါနော်ဒီနေ့ကတော့ဆက်ရှိပေးပြီးရောင်းနေပြန်နော်ဘာကငါဒီကနေ့လေးပါဗျာနော်ဒီကတော့ရပြီဒီပဲရန်ကုန်ဆက်သွားနောက်တစ်လေးရှိသေးတယ်ကဲတူဝမ်းပါဗျာနော်ဒီပဲအောက်ကဒီရှင်ရဲ့ညီပြန်နော်အမ်ဂျီနဲ့ဝင်းနေပြီးခိုက်ကောင်းပြန်နော်ဒါပေမဲ့အဲ့ဒီနေ့လေးအပေးပါအောင်ပေါ့ဘာမှလည်းတော့တုံးနေပြီပဲနောက်လေးဒီပဲရန်ကုန်ဒီပဲကုသူကပရန်ရပါတယ်နော်ပရန်ရှိပါတယ်ဟာဘယ်မှာရှိသလိုမတော်တူဝမ်းပါတူလို့ဆက်တော့တူဝမ်းပါဗျာနော်ဟိုလိုဆက်ပြီးဆောင်လိုက်ဗျာမတ်ဖူးဝမ်းပါအားတူဝမ်းပါဒါတော့ကဲအားလုံးကိုယ်ပဲရှိလားဟုတ်ပါဘူးဟုတ်ပါဘူးဘယ်လိုချလဲဘယ်ပြန်ပြန်ပို့တယ်ဘယ်လိုလူတွေတော့တော့တော့ဟိုတော့ဟိုတော့ဒီမတော်တူဝမ်းပါတော့ခွဲဘူးလို့ဆောင်ပါဗျာတိုက်တယ်ဘတော့ကနေတယ်နေလေကြီးရည်ကြီးပါတော့ပါ2 1ပါမ2 1ပါ2 1ပါခုခုလို့စားရပါဘာကဲလို့တရှိကဘယ်နာပြေနော်ဟမ်ဒီမရလေခုခုလို့စားရပါဒီလေကန်ရဝခဏလေးကန်မိလားခဏလေးကန်မိလားဖြစ်ချင်းတော်ပြီခဏလေးပဲဘာမှမင်းနဲ့ကဲစားပါပြီနော်ဟုတ်တယ်ဖားပါအမတူရမှာရာယူပါအေးဝေးတော့ရေးတော့ရေးပါတော့ကိုယ်ကဝေးတော့လည်းတော့ဒါကြီးကိုဆက်လိုက်ပြန်ထားပါလေ1 2ပါ1 2ပါဒါကြီးစားပြီးရလာပြီနော်အေးဒီလိုပြန်လာတာကောင်းပါလေထိုင်ကြည့်နေကောင်းပါလေအမင်္ဂလာပါနော်အဲ့ဒါဆာမေရောပိုက်တူဆိုင်ဆိုင်ပိုက်တူတူလေနော်တူဝမ်းပါတူဆိုင်ဆိုင်နော်တူဝမ်းပါဗျာနော်မတူဝမ်းပါဆာမချင်းမတူဝမ်းပါတူဝမ်းပါနော်ဟေးဟုတ်ကဲ့ပါဝင်းလေးနော်ကောင်းပါလေတစ်ဖက်လုံးတကယ်ကောင်းနေတာနော်1 2ပါနော်ဒီမှာ1 2ပါနှစ်ဖက်လုံးကစပ်ပြီးရကောင်းပါတယ်နော်ပေါ့ဘူးကမင်းဘူးပြနော်1 2ပါတော့ပိုက်ပါနော်ဒီနေ့ဒါထားနိုင်တယ်ဒါကြည့်နေတာဒါကြည့်နေတော့ပြန်မှာလည်းကြည့်လို့ရတယ်နော်ပြန်မှာလည်းကြည့်လို့ရတယ်နော်ဒီပေးမှာလည်းကြည့်လို့ရပါတယ်နော်ဒီမှာဘာမင်းစင်နိုင်မလားဟောပါတယ်ကောင်းပါတယ်နော်ဒီကောင်းတာလည်းကောင်းပါတယ်နော်ပြန်မှာပါပြန်ပါတော့ပါပါပါနော်ဒီရက်ကတော့တော့နောက်တော့ကမှပါကျွန်တော်ဆရာဖွဲ့နော်ဒီစုံလည်းမသွားနိုင်ဘူးဒီစီရင်ပြန်လာတယ်ခုစားပါဘာဒီကျန်ဒီကျန်တော့ပါမလေးဆရာရောက်လို့ပြန်ထွက်ရတာပါဆိုင်ကောင်းပါလေကောင်းပါလေဆက်ပြတတားနေဥပယူထားတယ်နော်1 2ပါညပါလေပတ်တန်အလေပါတယ်အဲ့ကောင်းတယ်လားစားသလိုတန်ပါလားဟဲ့ဆောင်းစီပြောတာဘာဖြစ်လဲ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 ဘာလို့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 ဆယ်ကြီးလုံးနဲ့အတူပဲပါတော့ရတယ်ပတ်တက်တယ်ဗျာနော်အမှတ်3 1ပါမှာမဟုတ်တော့3 1ပါဗျာနော်ဘယ်လိုစားပေးပါ3 1ပါပြီးပါတယ်ရေးပြတော့မှကွန်မန့်တွေပဲရှိပါတယ်ဆယ်ရတယ်ကဲခွေးဘူးဆယ်ထားတယ်ဗျာနော်ဗီလာရင်ထက်ဆယ်ထားတယ်ဗျာနော်ထက်ဆယ်ထားတယ်ထက်ဆယ်ရအောင်ပါနော်ကဲအသားကြီးရဲ့တက်ချင်းကတော့3လုံးတီတီပုံမှန်ပါရတယ်ဗျာနော်ဆွဲတဲ့လူတွေပါတယ်နော်လိုင်းအရှေ့လုံးပါနော် 1 3ပါဆွဲတဲ့လူတွေလောက်တယ်လို့ပါ 1 3ပါဗျာနော်ကျွန်တော်ပွဲအစနံပါတ်3မှာမှာလဲဟိုကပွဲကတော့တကယ်ကိုမြိုင်းဆိုင်နေပြီဗျာနော်1 3ပါ1 3ပါ3ပါကျွန်တော်ဒီလောက်ခေါ်ရရင်ပါတယ်နော်ကျွန်တော်ချားလို့ခေါ်ပါဘယ်လိုပါပါလဲဗျာနော်ဘယ်လိုပါတဲ့ဒီတက်ချင်းတွေပေါ့ပါလေငါပြေးတယ်မလားရုပ်ချောလူညာတယ်ဟုတ်တယ်ကိုတမန်ဦးေနော်ဒီကောင်ကတော့ကိဝိနံပါတ်ကျွန်တော်ပင်တော့ပါဘယ်ဝိုင်ဖိုင်လဲပြလာအဲ့ကိအဲ့မလေးပြန်ကောင်းပါလေဗျာနော်မတော်လုံးတော့ဆက်ပြီးကောင်းပါလေဗျာနော်ဝင်ရည်ဝင်မတိမီတာလို့တောင်းနေရတဲ့ခါနဲ့1 3ပါဗျာနော်
ဘာလို့ရှိနေတာ။ကဲငါတို့တောင်းဝင်ဖို့တလာတော့တော့တယ်။တောင်းဝင်အောင်စကိုင်းနေပုံပါ။ဟော။ဒီနေရာကဟဲ့တော့လေးကြီးတာ။ဟေးအောင်ဝင်တွေလာနိုင်တော့လေတော့ဘာလို့နော်။1 3ပါ။အတိုက်ဆိုင်ပါ။မ1 3ပါ။ဟောရော။ဟဲ့။ဟောပါလေ။ကဲအမတ်မတ်လိုက်လို့တက်နေပြန်တော့အမတ်2 3ပါ။ဒီကောင်ဒါယူပါအေးဘာဖြစ်လဲဒီနေ့တော့မလဲကျွန်တော်ခိုင်းနေကျွန်တော်ဖုန်းနဲ့ line မကောင်းဘူးကောင်းပါတယ်ဗျာနော်ကောင်းပါတယ်ဒါလည်းကောင်းပါတယ်နော်ကဲ service change မှ3 2ပါဗျာနော်ဖေဘူလို service ပြန်လဲရတာလေဗျာနော် 3 2ပါအေးကြောက်ရတယ်ဗျာကြောက်ရတယ်ဗျာနော်အခန်းကြီးစိုးရတယ်ဗျာနော်ခွေးဘူးစားပစ်တကယ်ကောင်းပါလေဆိုမြောက်ရကျွန်တော်လိုက်ပါပါဗျာနော်မ4 2ပါ4 2ပါခွေးဘူးစားပစ်ပါတကယ်တိကျတယ်ဗျာနော်ခွေးဘူးစားပစ်ပါပါတယ်နော်ကောင်းပါခွေးဘူးမိရတယ်ဗျာနော်10နော်10တာပါလေသဒ္ဒါကြီးရဲ့တက်ချင်းကိုတောက်လျှောက်ဆဲတာဗျာနော်ကျွန်တော်ဒီနေ့ကောင်းပါတယ်နော်ဟဲ့သဒ္ဒါကြီးတို့ဆာဗစ်ပြန်လဲရတာလေဗျာနော်အမှတ်2 4ပါ2 4ပါသဒ္ဒါကြီးဖတ်ရပါဟာလာယူပါဟေးကောင်းပါလေဟေးတိုင်းဆာဗစ်တော့ဒီလိုခြေခွေနဲ့အောင်ပောက်သွားပြီဗျာနော်အမှတ်3 4ပါဗျာနော်3 4ပါကျွန်တော်တစ်ခါနဲ့တစ်ခါကတော့ဆာဗစ်တွေအလုံးလုံးနေဗျာနော်လာယူပါမကတော့3 4ပါကောင်းပါလေကောင်းပါလေအဲအမတ်တူ4 off ပြီးသွားပြီဗျာနော်တခါကြီးအားပါပြင်းထန်လာတဲ့စားပင်းနဲ့တူအမတ်တမတ်ဆက်မှတ်ရရှိတယ်ဗျာနော်အမတ်တူ4 off ပါမကတော့4 off ပါဗျာနော်ဒီတော့စားပင်းပါကောင်းပါလေကောင်းပါလေဗျာနော်နိုင်ဆက်ထားတာတကယ်ကောင်းလေဗျာနော်မတ်တူ4 off ပဲဗျာ4 off ပါဗျာနော်ဝင်းကတော့ဝင်းပါနော်အဲ့လိုပဲကောင်းပါလေချောတဲ့သူများတရားကောင်းပါတယ်ဗျာနော်အားလုံးကောင်းပါပါတယ်တဲ့မကတော့ fight 4 off ကောင်းပါပါတယ်တဲ့ဒါကြီးတို့စားပြပါပြန်ပါမယ်နော်ဘယ်လိုလဲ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 
ပို့ပါဗျာเนาะတိုင်းစာပဲကတော့ပို့ပါဗျာကျွန်တော်74ပါတိုင်းလေးကိုလုံးထပ်ပတ်သွားတယ်ဗျာเนาะအမ74ပါဟေးဗျာအကြောင်းနဲ့74ပါ74ပါမတ်47ပါခွေးပူစာပဲပါတော့တိုင်းစာပဲတရားကိုလုံးလုံးနေဗျာเนาะလုံးရှုပ်စီကောသားလေးကောင်းပါလေဗျာနော်ကိုဒီကောင်းပါလေဒီကောင်းချမ်းပါပါလေနော်ကျွန်တော်ကြီးသွားမလို့ကဒီပွဲဆွေးစားပါလေဒီပွဲဆွေးနေကြမယ်ကဲဖီလာနေပြီးထားတယ်ဗျာနော်ကောင်းပါလေတမတ်ဆက်သွားပြီ5ကဲမတ်57ပါဗျာနော်ဖီလာနေ10ချင်းနဲ့အတူပဲမတ်တမတ်ရထားတယ်ဗျာနော်ကျွန်တော်တော့ကောင်းပါလေဗျာနော်စစ်တော့ဒီစာပေအားလေကောင်းပါလေကောင်းပါလေ57ပါ57ပါခွေးဘူးစာပေပါเฮ้ยนมเบาอยู่อ่ะโอเคป่ะเนาะนมไม่เมียเอาไปเนี่ยเนาะ7 5 7 5ป่ะ7 5 5ป่ะ9 5ป่ะเอ้ยจิ้มอย่างเนี่ยเนี่ยได้มาแล้ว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 ได้5 7ပါခုခု3ပါလုံးလည်းမလုံးလည်းတသားရေလို့ပြီးလေလုံးအောင်ပြပါဦးနော်ခဏအောင်ဗီလာနီက16ပြနေကြအခုကတသားရဲ့ level တဲ့7 5ပါကျွန်တော် 7 5ပါတိုင်းစာပြပြန်ရတယ်ဗျာနော်အာယူပါအာယူပါကောင်းပါလေဗျာနော်57ပါလေ57ပါ57ပါဗျာနော်အပေးကြည့်ပါရယ်နော်ဟုတ်ကဲ့ပါပူမင်းမိတ်လိုက်လာခဲ့ပါနော်57နားတော့57ပါ57ပါခွေးဘူးစားရပါနော်ခွေးဘူးစားကြပဲလုံးလုံးလားတသားကြီးရဲ့စားပြီးတွေရပဲအလုံးလုံးလားပါနော်ဟုတ်ကဲ့ကောင်းပါလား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 ဘာသာတော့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 ဘာကျွန်တော်လူကြောင်းရဲ့ဆိုတော့ A5 ပါပြီးကြတဲ့ခြေထောက်မှာ A5 နဲ့ခွင့်ချွေးသွားရပြန်တော့ဒီလိုပုံမျိုးပြီးတာ A5 ပါပဲ။အော်မင်းကဒီမဲ့သူတော်မှ2000လောက်နဲ့ကိုရလာပြန်နေတယ်။ရောက်ပါတော့။ဒီမဲ့သူတော်မှ2000လောက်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 ။ဘယ်လိုလဲရှိဝင်လုံးရမြာသူကလည်းလည်းလို့ပြောပါတယ်ကောင်းပါလေနော်ဆာဗီချိန်5 8ပါဗျာနော်5 8ပါဆာဗီပြန်ရတယ်ပါ5 8ပါတိုင်းတန်ရှင်းလေးမ5 8ပါဟုတ်ပါဟုတ်ပါတော့ခေါ်လာပါလေကိုမေးချင်းဟုတ်ကြည့်ရအောင်ဟုတ်ပါတယ်ဟုတ်ပါတယ်ဘယ်လိုမကဘူးဘာလဲဘယ်လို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 
ตรงนี้ก็ชัดๆ85บา85เนาะ85บาก็ได้ตามบา85บาเนาะเฮ้ยเนี่ยไอ้ก็
都报到了，那四八，喂，来，四八，辛苦，那会，辛苦，辛苦。Post
စ်ပါဗျာနော်အောက်စ်ပါဗျာနော်ဟုတ်ပါဗျာအောက်စ်ပါဗျာနော်ဟေးဂျေရာဗီတိုင်ဝိုင်းပါเนาะဝိုင်းပါ70ပါ70ပါတော့အမှတ်ဒီအသာဒီပါဗျာဟုတ်ပါ0.6ဒွိုင်းဗျာမာမီပါ0.6ပါဝေးပါလေနော်0.6ပါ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 0.
不敢拖也。我也不知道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 我也不知